လုံလောက်တဲ့စေကူတာခွင့်မရလို့ကွယ်လွန်ခဲ့သူမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇွန်မြင့်မောင်ရဲ့ဇာပနာအခမ်းအနားကိုမန္တလေးမြို့မှာမြို့ကန်ပြည်သူတွေထောင်ထဲချီလိုက်ပါပို့ဆောင်ခဲ့ကြပါတယ်။ဝေဝေသတင်းပေးပို့ထားပါတယ်ရှင်။ဘုဒ္ဓဝေသူတို့ကိုစက်ကလူရန်ရချင်းဒီဟူသောဒါနာကောင်းမှုကုသိုလ်ကံစေတနာသောက်ပြီးလဲသောက်ပြီးလဲတန်းပြီးသောသရဏဂုံသုံးပါးနေတကွာအင်္ဂါငါးဓာတ်နှင့်ပြည့်စုံသောမြို့သားဒီမိုကရေစီအဖွဲ့ချုပ်ရဲ့ဒုတိယဥက္ကဋ္ဌမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာထောင်ထဲမှာလုံလောက်တဲ့စေဝါကုသခွင့်မရရှိခဲ့တဲ့အတွက်အော်တိုဘာလ9ရက်နေ့မနက်မှာသွေးကင်ဆာရောဂါနဲ့ကွယ်လွန်ခဲ့ပါတယ်။ရုပ်လောင်းကိုတော့မန္တလေးမြို့ပြည်ကြီးတကုံမြို့နယ်ကျွဲဆက်ကန်သုံးလမ်းနေရာမှာထားရှိပြီးအော်တိုဘာလ10ရက်မနက်10:00မှာတော့တောင်ဝင်းမြောင်ဝင်းတုတ်တံကိုပို့ဆောင်တကြရမှာနိုင်ငံရေးတိုင်ဝမ်ကလူတွေပြင်မြို့ကန်ပြည်သူလူထုထောင်ချီကပါလန်တက်လျှောက်မှာကာရဝပြုလိုက်လံပို့ဆောင်ခဲ့ကြပါတယ်။ဒေါက်တာဇော်မြင့်မောင်ရဲ့သွေးကင်ဆာရောဂါကိုကုသဖို့ပြည်ပနိုင်ငံထွက်ပြီးဆေးကုသခံခဲ့ရမှာပြန်လည်တက်တာလာခဲ့ပြီးရဲ့နောက်မှာတော့စစ်ကောင်စီရဲ့ထောင်တွင်းအကြမ်းချခံရမှုကြောင့်လုံလောက်တဲ့ဆေးဝါးကုသခွင့်မရဘဲကွယ်လွန်ခဲ့ရတာဖြစ်တဲ့အတွက်ပါတီအတွက်ရောပြည်သူလူထုတရက်လုံးအတွက်ပါဆုံးရှုံးမှုဖြစ်တယ်လို့အမျိုးသားဒီမိုကရေစီဖွဲ့ချုပ် NLD ပါတီရဲ့ပြောရေးဆိုခွင့်ရှိသူဒေါက်တာမြင့်ညွန်းက TVB ကိုပြောပါတယ်ချင်းချခံရတယ်လူခွေရရစေကူတာခွင့်နေဆုံးရှုံးခဲ့ရတဲ့အတွက်ဆရာဟန်စီခံရတဲ့နေဟာဆရာအတွက်ပင်မိတ်ကြတဲ့နေပဲလို့ကျွန်တော်တို့ဝမ်းနည်းစွာမှတ်ယူခဲ့ပါတယ်။ဆရာတော်ဟာ2019လောက်မှာသိကင်တာဖြစ်တယ်ဆိုပြီးကျွန်တော်တို့သိတယ်။ကဘာမာကီအင်ဂျင်ဖြစ်တဲ့ stem cell engineer ရဲ့ဆရာတော်ကိုကုသတဲ့အတွက်မဖြစ်မှတ်လိုက်တဲ့အောင်မြင်မှုတွေတိုးတက်မှုတွေရခဲ့ဒါပေမဲ့နိုင်ငံရေးအကြောင်းပြပြီးတော့ဖန်စီချင်းချင်းခါတဲ့အခါမှာဒီရဲ့လူချင်းဖြစ်တဲ့စိတ်ကူတာကိုမှဆုံးရှုံးသွားပါမြန်မာနိုင်ငံမှာဆရာတော်ကူတာနေတဲ့ကျန်းဆက်ကိုကူတာပြနိုင်တဲ့အခြေအနေမျိုးရှိပါဘူးအဲ့ဒီလိုကူတာကွင့်ရတိုင်းလိုက်တဲ့အခြေအခါဆရာတော်အတွက်ပြင်းနေကြတဲ့အခြေအနေလို့ကျွန်တော်တို့ပါလို့ယူဆပါတယ်ဒါဆရာတော်အတွက်ကောမြန်မာနိုင်ငံနိုင်ငံသားတွေမန္တလေးတိုင်းဒီတိုင်းနာတွေအတွက်ဖုံးချနိုင်တဲ့ဆုံးရှုံးမှုပါဒီဆုံးရှုံးသွားတဲ့ကွက်လက်ကိုလာမဲ့ခွန်အားတဲ့လူငယ်တွေနဲ့လွယ်ကူပြန်လည်ဖြည့်ဆည်းနိုင်မယ်လို့ကျွန်တော်တို့ယုံကြည်ပါတယ်မြန်မာနိုင်ငံလုံးဆိုင်ရာနိုင်ငံရေးကျင်းသားများကွန်ရက် PPNN ကဒေါက်တာဇော်မြင့်မောင်ရဲ့နောက်ဆုံးနေ့ရက်မှာလွတ်ငြိမ်ပေးခဲ့တာဟာစစ်ကောင်စီရဲ့ထောင်တွင်းလူခွင့်ရေးချိုးဖောက်မှုတွေကိုကာကွယ်ခြင်းလို့ဖြစ်တယ်လို့ဦးဆောင်ကော်မတီဝင်ကိုတိုက်ထွန်းကပြောပါတယ်မလေးဥပိုလ်ချင်းထောင်မှာမတရားဖန်ဆင်းတင်းခံခဲ့ရတဲ့မလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်ဟာဒါချင်းထောင်ထဲမှာလုံလောက်တဲ့စေဝါဆောင်ရှောက်မှုတွေအပြည့်အဝမရခဲ့ပါဘူး။ဒါအပြင်ရေးပေါ်ဖြစ်တဲ့အချိန်တွေမှာလုံချုံရို့အကြောင်းပြပြီးမှထောင်ပြမအကိုထုတ်ဖို့အတွက်ဆိုရင်အချိန်များစွာကြာမြင့်ခဲ့တဲ့ဖြစ်စဉ်တွေလည်းရှိရယ်။ထောင်ဆေးုံမှာတွတ်ပြရတဲ့အချိန်တိုင်းမှာလည်းဒါဆရာရဲ့ယောဂါကိုကုဒနိုင်လောက်တဲ့ရေချင်းပြစ်မိတဲ့ဆရာဝန်တွေရှိမိနေခဲ့တာဟာလည်းအခုလိုမျိုးဒါချင်းထောင်တွင်းမှာယောဂါတွေပုံမှုစိုးဝါးစေခဲ့တာဖြစ်တယ်ဒါကြောင့်မို့လို့လေကျွန်တော်တို့ဒီအော်တိုဘာလ9ရက်နေ့လောက်ကနေစပြီးမှပေါ့နော်ဒီအသေးတန်ယောဂါပြင်းထန်လာတဲ့အခါမှတာလေဒီ6ရက်နေ့ညနေပိုင်းမှာပေါ့နော်ဒီဒေါက်တာဇော်မြင့်မောင်ကိုစစ်ကောင်စီအနေနဲ့လွတ်ငြိမ်သက်တာခွင့်ပေးပြီးမှဒါလွတ်ပေးခဲ့တယ်ဒါသူတို့တွေအနေနဲ့အချင်းထောင်တွင်လူခွင့်ရေးချိုးဖောက်မှုတွေနောက်တစ်ချက်အချင်းထောင်တွင်မှာစေဝါဆောင်ရှောက်မှုလုံလောက်စွာမရရှိရာတွေကိုအကာအကွယ်ယူဖို့အတွက်လွတ်ငြိမ်ချမ်းသာခွင့်ပေးခဲ့ခြင်းသာဖြစ်တယ်လို့ကျွန်တော်အနေနဲ့တော့ပြောချင်ပါတယ်ဒေါက်တာဇော်မြင့်မောင်ဇာပနာကို NLD ပါတီနဲ့နိုင်ငံရေးတိုင်းဝိုင်းလက်နက်ကိုင်တိုင်းသားအဖွဲ့တွေနိုင်ငံတကာတန်ယုံတွေနဲ့အရက်ဖက်အဖွဲ့အစည်းတွေကဝန်ထမ်းကြောင်းတော်ဝင်လာတွေပြပထုတ်ပြန်ခဲ့ကြပါတယ်။မြို့သားညီညွတ်ရေးအစိုးရ NUG EU ဥရောပသမဂ္ဂနိုင်ငံရေးကျင်းသားများကူညီဆောင်ရှောက်ရေးတင် AAPP တို့ကလည်းလုံလောက်တဲ့စေဝါကူတာခွင့်များရှိခဲ့တဲ့အတွက်ကြောင့်တည်ဆုံခဲ့ရတာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်။ဒေါက်တာဇော်မြင့်မောင်ကွယ်လွန်ချိန်မှာအသက်83နှစ်ရှိပြီဖြစ်ပြီးစစ်တပ်အာဏာသိမ်းတဲ့2021ဖေဖော်ဝါရီလကတည်းကဖမ်းဆီးခံခဲ့ရတာကဦးဘူချင်းထောင်မှာထောင်နှံ29နှစ်အကျဉ်းချခံရရတာလည်းဖြစ်ပါတယ်။ကျွန်မဝေပါ